ဟုတ်မင်္ဂလာပါခင်ဗျာကျွန်တော်ကတော့ပူဇာဘက်ရဲ့ admin ဖြစ်ပါတယ်ပူဇာဘက်နဲ့မြန်မာဘလော့ဖောင်တို့ပူးပေါင်းတင်ဆက်တဲ့ RS. season 4ပြန်လည်စတင်တော့မှာဖြစ်ပါတယ်အဲဒီနေ့မှာတော့ဒီအမအတယောက်ကို relationship နဲ့ပတ်သက်တာပတ်သက်တဲ့ပေါ့နော်ဆွေးနွေးလို့တဲ့အကြောင်းအရာလေးတွေနဲ့ပတ်သက်ပြီးဖိတ်ကြားထားပါတယ်အဲဒီကအမဟိုနာမည်အသက်ရဲ့အလုပ်ကိုင်းအမိဆက်ပြီးပေါ့ဟုတ်ကျွန်မကမဲဆုဖြစ်ပါတယ်ကျွန်မအခုက traditional ရိုးရာဝတ်စုံဆိုင်ဖွင့်ထားတယ်ပေါ့နော်အခုအသက်ကတော့42နှစ်ပေါ့ဟုတ်ကဲ့ပါမအမဒီအစီအစဉ်လေးမှာပါဝင်တဲ့အတွက်ကျေးဇူးတင်ကြောင်းအရင်ဆုံးပြောလို့ပါတယ်မဟုတ်ကဲ့ relationship နဲ့ပတ်သက်ပြီးတော့ပေါ့နော်အခုခေတ်မှာပေါ့နော်ဒီမျိုးမျိုးဒီလူငယ်တွေကြားမှာလူလူကြီးတွေကြားမှာ relationship style เนี่ยပြောင်းလဲလာတာပေါ့နော်ဒီပြောင်းလဲလာတဲ့ပုံမူတည်ပြီးတော့ဒီအမရဲ့ကိုယ်ပိုင်အမြင်ရောဘယ်လိုမျိုးရှိလဲပေါ့နော်ဘယ်လိုမျိုး suggestion ပေးချင်တာမျိုးရှိလဲကိုကတော်တော်များများယောက်ျားလေးတွေကကြတော့ဘလို့ဖြစ်လာလဲဆိုတော့မိန်းကလေးတွေကိုသူတို့ကလည်းစံနှုန်းထားတယ်လို့မိန်းကလေးတွေကလည်းသူတို့ကိုစံနှုန်းပြန်ထားတယ်ပေါ့နော်အဲ့ဒီမှာတယ်ယောက်ျားလေးနဲ့မိန်းကလေးနဲ့ ratio ကွာတယ်တွေဘာတွေဖြစ်သွားတဲ့အချိန်မှာအမှန်တော့ ratio ကွာသွားတာမဟုတ်ဘူးမိန်းကလေးတွေရဲ့စံနှုန်းထားမှုကမြင့်သွားတာယောက်ျားလေးတွေရဲ့ quality ကနှိမ့်နေလို့တော့မဆိုလို့ဘူးတက်မလာတာပေါ့နော်အဲ့လိုမျိုးဟုတ်ကဲ့အဲမပြောချင်တဲ့အသေးပဲယောက်ျားလေးတွေတော့များတယ်ဒါပေမဲ့အရေးချင်းပြေးသွားတဲ့ယောက်ျားလေးတွေရှားတယ်ဟုတ်ကဲ့ကျွန်မတက်ရောက်တဲ့အမြင်ကိုပြောပြတာပေါ့နော်အဲ့လိုမျိုးဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီယောက်ျားလေးတွေကဒီလိုဆန်နှုံးဆိုတာဘယ်လိုမျိုးဆန်နှုံးသတ်မှတ်ချက်တွေပြောရအောင်အရင်တော့ဆိုရင် main ကလေးတွေကယောက်ျားလေးတွေတယောက်ကိုဆန်နှုံးသတ်မှတ်မယ်ဆိုရင်အဲငါအားကိုရတယ်ပတ်စံရှာပေးရင်ရပြီဟိုသူ့လောက်စားထိုင်စားမယ်ဆိုတော့ဆန်နှုံးမျိုးပေါ့နော်အခုခေတ် main ကလေးတွေကကြတော့ငွေရှာနိုင်သွားပြီပတ်စံသူတို့အတွက်မလိုတော့ဘူးယောက်ျားလေးတယောက်ကိုသူတို့ချုပ်ကင်နိုင်ရမယ်ဒါမှမဟုတ်လို့ရှင်လေအဲ့ဒီယောက်ျားတယောက်ကတယောက်နဲ့တော့မတူဘောနော်ကျင်နာတက်ရမယ်အဲ့လိုမျိုးပေါ့ဟိုမှာဆန်နှုံးချင်းမတူတော့တာပေါ့ဟိုဟုတ်ကဲ့ဟုတ်အဲအခုနောက်ပိုင်းမှာပေါ့နော်ဒီအမအနေနဲ့ကိုတွေ့အမရဲ့ဒီအိမ်တော်ရေးအခြေအနေလေးအရင်ဆုံးပြောပြပေးပါဦးဟုတ်ကဲ့ကျွန်မက SM ပေါ့နော် single မဖြစ်တာကနှစ်နှစ်လောက်ရှိပါပြီပေါ့နော်အဲဆိုအမျိုးသားဆုံးသွားတယ်ကျွန်မ relationship တုန်းကကြတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်မကြတော့အခုလက်ရှိမှာအချစ်ခံမှာတအားကြောက်သွားတယ် relationship တုန်းကကြတော့တအားချစ်တယ်တအားချစ်တဲ့အတွက်ကျွန်မအပြစ်မသွားရဘူးဟိုကမလုပ်ရဘူးဒီကမလုပ်ရဘူးဆိုတော့အဲ့ဒီဘောင်ကြီးထဲမှာနေလာခဲ့ရတာပေါ့နော်ပြီးတော့ကျမကလည်းရည်ချင်းရှိတဲ့မိန်းမတယောက်ဖြစ်တဲ့အတွက်ကိုယ့်ရဲ့အရည်ချင်းနဲ့ကိုလှုပ်တဲ့အဥ္စာမျိုးကိုပဲလှုပ်ချင်တာလေ။သူကကြတော့လည်းမဟုတ်ဘူးပတ်စံသူရှာပေးမယ်။အိမ်ထဲမှာပဲနေဟိုသူ့နားရှိနေရပြီအဲ့လိုပုံစံမျိုးနဲ့နေခဲ့ရတာပေါ့နော်။အဲ့လိုဟုတ်ဟုတ်အဲ့တော့အခုဒီဘောပေါ့နော်။အမ SM တယောက်နေနဲ့ထပ်တွေ့ရတဲ့ relationship တရားရောဘယ်လိုပုံစံမျိုးတွေဖြစ်ခဲ့လဲ။အခုတော်တော်များများတော့ကျွန်မလိုချင်တဲ့ပုံစံတော့မတွေ့သေးဘူးပေါ့နော်တွေ့တယ်ဆိုတာတွေ့တယ်ဆိုရင်တော့ကျွန်မသူတို့ကိုကြည့်ရင်ငွေကြေးနဲ့ကြည့်မှာမဟုတ်ဘူးပေါ့နော်ကျွန်မအရင်တော့ဖြစ်ခဲ့တဲ့ဟိုဘယ်လိုပြောမလဲ toxic relation မျိုးတော့မလိုချင်တော့ဘူးပေါ့နော်အဲ့ဒါကြောင့်ကိုလိုချင်တဲ့ပုံစံမျိုးကိုပဲယူမှာပေါ့အဲအဓိကကတော့ဟိုကမဟုတ်တော့ဘူးငွေမဟုတ်တော့ဘူးပေါ့အရင်တော့ကျွန်မကဟိုကကလေးဘွားတော့ဘယ်လိုဖြတ်တန်းခဲ့ရလဲဆိုတော့ဝတ္ထုမဖက်ရဘူးအချစ်ဝတ္ထုမဖက်ရဘူးအချစ်ဇာတ်ကမကြည့်ရဘူးဆိုတော့မိဘမျိုးရဲ့လက်ထက်ကနေထွက်လာခဲ့တာဆိုတော့ယောက်ျားတယောက်ကကိုယ့်အလိုလိုက်ပြီဆိုရင်ကောက်ယူပြလိုက်တာအဲ့လိုမျိုးနဲ့စားခဲ့တာအိမ်တော်ကြီးကဟုတ်အမပြောရတဲ့ toxic relationship ဆိုတာဘယ်လိုမျိုးလဲကြုံတွေ့ခဲ့ဘယ်လိုဖြစ်လဲဆိုရင်နောက်ဆုံးမိဘအိမ်တော်ပြန်ဖို့အထီကိုခွင့်မပြုဘူးသူ့ပါမအဲ့လိုမျိုးသူ့ပါမအဲ့ဒါဆိုသူ့ပါမယ်ဆိုလဲသူအားရရက်ကိုစောင့်နေစောင့်လို့ရှိရင်လဲဘာလို့သွားမှလဲဒီနေ့မှနားရတာအဲ့လိုပုံစံမျိုးတွေဖြစ်လာတော့လေနောက်ဆုံးအစမိဘအိမ်ပြန်ဖို့တောင်မှပဲအခွင့်အရေးမရှိတော့ဘူးအဲ့လိုဖြစ်သွားတာအဲ့တော့အမအနေနဲ့နောက်ထပ် relationship ကိုရောဘယ်လိုမျိုးတည်ဆောက်ချင်လဲစိတ်ကူးထားလဲနှစ်ဦးနှစ်ဖက်ညှိနှိုင်းနိုင်လောက်တဲ့ relationship မျိုးဆိုရင်တော့ကျွန်မလက်ခံလို့ရတာပေါ့နော်အဲ့လိုမျိုးအခုခေတ်ဒီယောက်ျားလေးတွေအပေါ်အမဘယ်လိုမြင်လဲမသိဘူးအခုခေတ်ယောက်ျားလေးတွေကဘယ်လိုမြင်လဲဆိုတော့တော်တော်များများတော့သူတို့ကလည်းပဲသူတို့ဥဆောင်ချင်တာပဲများတယ်လို့ထင်တာပဲလေအဲ့လိုမျိုးပြီးတော့နာဆက်ဆက်များမလားမသိဘူးเนาะယောက်ျားလေးတော်တော်များများခုခေတ်ကိုပြောတာလေသူတို့လည်းပဲမိန်းမတယောက်ကိုသူတို့ထားတဲ့စံနှုန်းတွေကလည်းမြင့်လာရင်မြင့်လာမှာပေါ့အဲ့ဒီအချိန်မှာမိန်းမတွေကလည်းမိန်းမတွေဘက်ကထားတဲ့စံနှုန်းကမြင့်လာတယ်အဲ့ဒီအချိန်မှာနှစ်ဦးနှစ်ဖက်ကအဆင်မပြေတော့ယောက်ျားတွေမိန်းမတွေရှားကုန်ကြတာအဲ့လိုတွေသဘောတွေဖြစ်သွားတာပေါ့နောက်တစ်ခုကဒီ single mother နဲ့ပတ်သက်ပြီးနည်းနည်းလေးပြောပြပါဦးเนาะဒီ single mother ဆိုရင်ပေါ့เนาะတချို့တွေရတယ်ဒါမသိဘူးပေါ့အသွေးခေါ်နှိပ်တဲ့လူတွေကြတော့လေတုံတုံနဲ့လွယ်လွယ်ပေါ့เนาะအဲ့လို short တက်ကြတယ်အထင်သေးတက်ကြတယ်ပေါ့เนาะအဲ့လိုလူမျိုးတွေကိုအမအတယောက်အမဒီ single mother တယောက်အနေနဲ့ပေါ့เนาะဘာပြောချင်လဲပေါ့ဘာပြောချင်လဲဆိုတော့ဒါတယောက်နဲ့တယောက်နဲ့တော့အမြင်တော့မတူဘူးပေါ့နော်ဒါပေမဲ့ single mother ဆိုတာလည်းပဲအရင်ချင်းရှိလို့ပဲ single mother လုပ်လို့ရတာလေအရင်ချင်းမရှိဘူးဆိုလို့ရှိရင်နောက်ထပ်သူအားကိုးရမဲ့သူကိုချက်ချင်းကောက်ခံငယ်ကရှာလို့ရတယ် quality တွေ quantity တွေသူတို့ကြည့်နေမှာမဟုတ်တော့ဘူးလေတွေ့တဲ့သူကောက်ယူလိုက်တော့မှာပဲအားကိုးရမလားဆိုပြီးတော့အဲ့လိုတော့ရှိတာပေါ့နော်ဟုတ်ကဲ့အဲအဲ့တော့အမားကတော့ဒီ quality ပြည့်တဲ့ယောက်ျားလေးတယောက်ကိုဘယ်လိုမျိုးသတ်မှတ်တယ်လဲကျွန်မကတော့ကျမရဲ့စံနှုန်းကတော့ကျင်နာတက်တဲ့သူလို့ပဲသတ်မှတ်တယ်။ဘာဖြစ်ဆိုတော့နာဆက်ဆက် relationship နဲ့ဖြတ်တန်းခဲ့ရတော့အဲ့ဒီဥစ္စာကြီးကိုတအားကြောက်သွားတဲ့အတွက်အဓိကကတော့အဲ့ဒီကျင်နာတက်ဖို့ပဲလိုတော့တယ်အဲ့လိုမျိုး။ဟုတ်
မကခုနပြောသွားတဲ့အထက်မှာပေါ့နော်ဒီကိုထိန်းချုပ်တာမျိုးမကြိုက်ဘူးအပြန်နှံနားလည်းမရှိတာမျိုးကြိုက်တယ်ဒါပေမဲ့တချို့ယောက်ျားလေးကြတော့လေမိန်းကလေးတယောက်ကိုကိုထက်ပတ်စံရှိမှကိုထက်ပညာတတ်မှအဲဒါမှမိဘတိုင်ဝန်ကောင်းမှဂျပန်လောက်ချင်းတဲ့လူတွေလည်းများလာတယ်ပေါ့နော်ဟုတ်ကဲ့အဲအဲ့ဒီအပေါ်ကအမဘာပြောချင်လဲဘာကြောက်ဘူးပါတယ်ကျွန်မလည်းအဲ့လိုမျိုးတွေလေဘလို့လဲဆိုတော့အဲ့ဒါဆိုရင်တော့အဲ့လိုယောက်ျားမျိုးလည်းအဲ့ဒီဒမန်းရှိနေတဲ့မိန်းကလေးကစိတ်ဝင်စားဘူးလေဘာဖြစ်ဆိုတော့သူ့မှာလည်းပဲရွေးချယ်ပိုင်ခွင့်ရှိပြီးတော့သူလည်းပဲအုံနောက်ရှိတဲ့တယောက်ဆိုရင်တော့လေကြည့်မသူဒါကြောင့်ကိုနာကိုချင်းကတ်တယ်ဆိုတာကိုအလိုလိုနင်းနေမိမတွေမှလည်းသိတဲ့အသိစိတ်တော့ရှိတာပဲလေဟုတ်ကဲ့ဟုတ်အမနောက်ထပ်လက်တွဲမဲ့လူကရောအဲ့လိုအမလိုပဲလုပ်ငန်းရှင်ဖြစ်ရမယ်လို့သတ်မှတ်ထားတာမျိုးအဲ့လိုသတ်မှတ်ချက်တော့မရှိဘူးကျွန်မအဓိကပြောတာကခုနပြောသလိုပဲပတ်စံအဓိကမဟုတ်တော့ဘူးကကြတော့လေငွေအဓိကမဟုတ်တော့ဘူးကျွန်မလိုချင်တဲ့စံနှုန်းရှိတယ်ဆိုရင်ဥမာကျွန်မကိုကြီးတိုက်ဖြစ်နေရင်တောင်မှပဲမောင်လေးကလာခဲ့ရင်တောင်မှပဲ4 and left ဖြစ်သွားလို့ရှိရင် yes ပေါ့ဟုတ်ကဲ့ပါအမအဲ့တော့ဟိုပါပေါ့နော်ဒီခေတ်ဒီ relationship တွေမှာပေါ့နော်ကြာကြာမမြဲကြဘူးပေါ့နော်အဲတချို့လည်း play ခံတယ်ဆိုပြီးတော့ play တဲ့လူတွေလည်းများလာတယ်ပေါ့နော်အဲ relationship တစ်ခုကတော့ကြာကြာအရင်တော့အလိုမျိုးမမြဲတော့ဘူးတယောက်နဲ့တယောက်နဲ့လည်းဒီအပျော်တက်တက်တွေပဲများလာကြတယ်ပေါ့နော်အဲ့ပေါ်အမဘယ်လိုမြင်လဲမသိဘူးအဲ့ဒါလည်းပဲခေတ်ကာလအရာရယ်ပြီးတော့တယောက်နဲ့တယောက်နဲ့စိတ်သဘောထားတွေမှာလည်းအဲ့လိုမျိုး꽈သွားတယ်နဲ့တူတယ်အဲ့လိုမျိုးတော့ထင်တယ်ဟုတ်ဟုတ်အဲ့တော့အမအနေနဲ့ပေါ့နော်ဒါနောက်ထပ်အိမ်အောင်ပြုတ်ခဲ့လို့ရှိရင်ရောဥပမာနောက်ထပ်အိမ်အောင်နဲ့ဒီအမရဲ့ဒီကလေးတွေနဲ့ပေါ့နော်ဒီဂျားမှာဘယ်လိုမျိုးနီကိုရှိတ်လုပ်မယ်ဘယ်လိုမျိုးပြင်ဆင်မယ်လို့တွေးထားမျိုးရှိလားအဲ့လိုကတော့ထွထတော့မရှိဘူးစပြီးရွေးခဲ့တယ်ဆိုတော့ကိုယ့်ရဲ့တမီးတစ်ယောက်ပဲရှိတာဆိုတော့လေကိုယ့်တမီးအတွက်ပဲအရင်ဦးဆုံးဦးစားပေးပြီးတော့ရွေးပြီးတမီးနဲ့တင့်တော်တဲ့လူမျိုးဆိုရင်တော့ပြန်စဉ်းစားမှာပေါ့နော်အဲ့လိုမျိုးစောကြီးကကြိုးပြီးစဉ်းစားတဲ့အတွက်ဒီလူကလည်းပဲကိုယ့်လက်တွဲမဲ့လူကလည်းတင့်တော်မယ်လို့ထင်တာပဲအမကုနာပြောရတဲ့အထက်မှာပေါ့နော်တချို့တွေကရွေချက်ရှိရှိနဲ့ပေါ့မမှန်တဲ့ရွေချက်တွေနဲ့ချင်းကပ်လာတာမျိုးတွေရှိတယ်ပေါ့နော်ဟုတ်ကဲ့အဲအဲ့ဒီလိုတွေ့ကြုံလေးတွေပေါ့နော်အမတွေ့ကြုံခဲ့ရတဲ့တွေ့ကြုံလေးတွေရှိနေပြောပြပေးပါဦးဟုတ်အဲ့ဒါကျတော့ဘယ်လိုမျိုးလဲဆိုတော့ကျမကားတက်စီနဲ့ရှောက်သွားစီးပွားရေးလုပ်တယ်ဆိုတော့အဲ့ဒီခုန tradition တွေကဟိုကတက်လိုင်းပေါ့နော်နောက်တစ်မျိုးလဲရှိသေးတယ်ပေါ့အဲ့တခြားစီးပွားရေးကကျတော့ကျမကားတက်စီနဲ့သွားတယ်သွားတယ်အဲ့ဒီကျမသွားတဲ့ပတ်ဝန်းကျင်မှာလည်းပဲအဲ့ဥမာကားပြင်နေပဲထားအောင်ကားပြင်နေဆိုလို့ရှိရင်လည်းအဲ့ကားပြင်နေပတ်ဝန်းကျင်ယောက်ျားလေးတွေရှိမယ်ကျမတမီးတစ်ယောက်နဲ့အလုံးလုံးနေတဲ့မိန်းမတယောက်ဆိုတာလေသူတို့သိတဲ့အတွက်အိမ်အောင်ရှိတဲ့ယောက်ျားပေါ့နော်ပြောမယ်ဆိုရင်အဲ့ဒီအိမ်အောင်ရှိတဲ့ယောက်ျားတိတိကြီးနဲ့ဟိုအတင်းတွေကိုဇွတ်တွေကိုလိုက်ပြီးတော့ကတ်တာမျိုးတွေရှိတယ်အဲ့လိုမျိုးဟိုခွာလို့မရအောင်ပေါ့နော်ပြောမယ်ဆိုခွာလို့မရအောင်ဆိုအဖက်ဖက်ကနေကျမကားကိုကောင်းအောင်ပြင်မပေးဘူးရှင်းရှင်းပြောရရင်သူရှိမှကျမကဟိုမှာပတ်ဆက်နဲ့ပြင်လိုက်တယ်ပဲဒီဥစ္စာကုန်ကျစရိတ်အကုန်အပြီးပေးပြီးသားအဲ့ဒီပစ္စည်းကကောင်းမလာဘူးကောင်းမလာဘူးဆိုလို့ရှိရင်တစ်ခါနေပြန်ပေးလိုက်ရပြန်ပြီးတော့ကြာနေအမကမကောင်းသေးဘူးပြန်လာဟိုပြန်လာပို့ပြန်လာယူအောင်မယ်ဆိုတော့အဲ့ဒီဇလန်းနဲ့တွေမဲ့ရှေ့နေတာရှေ့နေတာအဲ့လိုမျိုးတွေချင်းကတ်တဲ့ပုံမျိုးကမတူဘူးပေါ့နော်အမပြောတဲ့စကားမှာနည်းနည်းစိတ်ဝင်စားဖို့ကောင်းသွားပြီပေါ့နော်အိမ်တော်ရှိရဲ့ယောက်ျားဆိုတော့လက်ရှိအိမ်တော်ရှိတယ်ရှေ့လက်ရှိအိမ်တော်ရှိတယ်သူအိမ်တော်ရှိမှလည်းကျမသိတယ်ဟုတ်ဟုတ်အဲ့လိုမျိုးဟိုအဲ့ဒါကြတော့အမဒီအဲ့လိုမျိုးပေါ့နော်ချင်းကတ်တယ်ဟိုဟာဖြစ်တယ်အမကိုခဏခဏဆက်သွယ်တယ်အမဘယ်လိုဖြေရှင်းလိုက်လဲနောက်ဆုံးအစသူ့မိမကိုကျမဟိုနောက်ဆုံးသူ့ဖုန်းထဲကနေပဲကျမကိုစာတွေပို့တဲ့ရှိတယ်ပေါ့နော်အဲ့စာတွေအကုန်လုံးကိုကျမဆေးပြီးတော့ screen shot ရိုက်ပြီးတော့သူ့မိမရှိပြန်ပို့ပေးလိုက်တယ်အဲ့ဒီလိုမျိုးနီးနဲ့ဖြေရှင်းလိုက်တာပေါ့ဟုတ်ကဲ့ပါအဲ့ခါကျတော့သူတို့ပြဿနာတွေတက်ကြတာပေါ့ပြဿနာတွေတက်ကြတယ်ဟုတ်ဟုတ်ကဲ့ပြဿနာတက်ပေမဲ့ကျမကိုသူ့မိမကလည်းပြဿနာလာရှာလို့မရဘူးလေကျမနေထားနေသူအဲ့ကျမပို့တဲ့စာတွေထဲမှာလည်းအကြောင်းအရာအားလုံးကပါပြီးသားလေအကြောင်းအရာအလုံးပါပြီးသားကျမအနေထားနဲ့ဆိုတော့သူတို့လည်းဘာမှပြောလို့မရဘူးပတ်ဝန်းကျင်ကလည်းပဲတခုခုသတင်းထွက်သွားရင်တော့မှပဲသူတို့ကသူတို့ဘက်ကိုပဲအမားထင်ပါလေဘာလို့ဆိုပိုင်းလုံးအဲအဲ့လိုမျိုးမက်ဆိုကဘယ်လိုမျိုးလဲဆိုတော့အကုန်လုံးကသိတယ်ဆိုတော့လေအဲ့လိုမျိုးဟုတ်မှအဲတခြား single မသားတွေရောဘယ်လိုအကြံပြုချင်တာမျိုးရှိလဲမှsingle mom မင်း single မတော်တော်များများကတော့ဟိုကိုယ့်ရည်ချင်းကိုပေါ့နော်ယောက်ျားနဲ့အတူနေစဉ်လည်းပဲဖြစ်ထားတဲ့နယ်လို့ထင်တယ်ဘာဖြစ်ဆိုတော့ဒီယောက်ျားတစ်ချိန်မှာကိုချုပ်ကိုင်းနိုင်မှာလားကိုရှိရထွက်သွားမှာလားနေခဲ့မှာလားမသိနိုင်တဲ့အတွက်ကိုယ့်ရည်ချင်းကိုဖြစ်ထားရင်တော့ကိုဘွားဆက်ပြီးတော့လုံခြုံမယ်လို့တော့ထင်တာပဲဟုတ်ကဲ့ဗျsingle mother တွေကနောက်ထပ်အိမ်တော်မပြုတ်ဘဲနဲ့ပေါ့နော်တယောက်တည်းနေသွားမယ်ဆိုရင်ရောစင်ပြေနိုင်မလားပေါ့အမဘယ်လိုမြင်လဲပြေနိုင်ပါတယ်ဘာဖြစ်ဆိုတော့မိမတွေလည်းပဲရည်ချင်းရှိတာပဲလေပြေးနိုင်ပါတယ်ဘာလို့ဆိုတော့ကိုရီချင်းနဲ့ကိုဒီယောက်ျားကိုအားကိုးစရာမလိုဘူးဆိုတဲ့ပုံစံမျိုးနဲ့ကိုဘွားကိုရက်တည်ရင်တော့လည်းအဆင်ပြေမှာပါတသမီမျက်နှာပဲကြည့်ပေါ့ဟုတ်အဲနောက်တစ်ခုပေါ့နော်ဒါကျွန်တော်တွေ့ရတဲ့ဆိုရှယ်မီဒီယာတွေ့ရတဲ့ဟာလေးအမောက်ဒါသတိရလို့မေးကြည့်ချင်တာပေါ့
ဒီ single mother နဲ့ single father နဲ့မှာပေါ့နော်ကျွန်တော်ဟာတာလေးခုတွေ့ရပါအဲ single father တွေဆိုရင်လူတွေကပို့ပြီးတော့ညီမလူမှုတိုင်ဝန်ရပါတော့ပို့ပြီးတော့ဂူနာတက်ကြတယ်ပို့ပြီးတော့ဟွာဖြစ်ကြတယ်ပေါ့နော်အဲ့လို gender မမျှတဲ့ပုံစံမျိုးပေါ့နော် single father ဆိုအလိုလိုနေနေသူတနာကြတယ်အလိုနေနေနောက်အိမ်တော်ပြုဖို့ဆိုလဲလွယ်တယ်မှရနော်အဲ့တော့ဒီ single mother နဲ့ single father မှာမှာသူကအိမ်တော်ကွဲတဲ့လူချင်းချင်းမှာမှာ single father တွေကိုပို့ပြီးတော့ဂူနာတက်တဲ့ညီမလူမှုတိုင်ဝန်အပေါ်အမဘလို့ပြောခြင်းလဲအဲ့ဒါကတော့အရင်တော့ရှေးရိုးစွဲကြောင်လို့တော့ထင်တာပဲလေမိန်းကလေးတော်တော်များများကဒီအိမ်အောင်တစ်ခုပြုပြီးွားလို့ရှိရင်ဟိုလုံးဝဖျားတဲတဲ့အကြောင်းဆောက်တဲ့အဲ့လိုပုံစံမျိုးကြီးနဲ့ဟိုရှေးရိုးစွဲကြီးနဲ့ဖြစ်လာလို့အဲ့ဒီဒီဇလန်ကလည်းဒီလိုပဲဖြစ်လာတယ်လို့တော့ထင်တာပဲဟုတ်ကဲ့ဟုတ်အဲ့တော့တချို့ဟိုပါပေါ့နော်ဒီအိမ်တော်ရေးဒီမှာဒီမြမရင်ကျေးမှုရပါတော့ချို့တွေကအိမ်အောင်ပြုပြီးရင်ဒါအိမ်အောင်ပြုဖျားတဲ့စိတ်မရင်စုတ်သိုးပေါ့နော်လွယ်လွယ်နဲ့အိမ်အောင်ရေးကိုမဖျက်ကြာနေတယ်လူကြီးသူမတွေကဟိုဖြစ်ကြအဲ့တော့ဘလိုပဲဖြစ်ဖြစ်ပေါ့ဥမာမိန်းကလေးတွေဆိုလဲယောက်ျားလေးတယောက်ကအိမ်တွင်းကြံဖတ်တယ်ဆိုလဲတီးခံရတယ်နော်ဖောက်ပြန်တယ်ဆိုလဲတီးခံနေရတယ်အိမ်တော်ကြီးတို့ခုမပြုတ်ခွဲခြင်းလို့ပေါ့နော်ဒါမျိုးတီးခံနေရဒါမျိုးဆက်ပြီးတော့ဟိုပေါင်းနေရတယ်ပေါ့နော်အဲ့လိုမျိုးမိန်းကလေးတွေကိုရောဘလိုပြောခြင်းလဲပေါ့နော်အမအနေနဲ့ဘလို suggestion ပေးခြင်းအဲ့ဒါကြတော့ جماعه တော့ယုံထွက်စေခြင်းတယ်သူတို့ကိုလေယုံထွက်စေခြင်းတယ်ဆိုတာလေအဲ့ဒါလုံးဝလက်မခံသင့်တဲ့ကိစ္စမျိုးကြီးပဲလေဘာဆိုတော့ကိုလည်းပဲဟိုမိဘမွေးခဲ့တဲ့တုန်းကကိုယ့်အိမ်မှာကိုလည်းဘယင်ပဲလေသူ့လက်ထဲရောက်မှသူနှိမ့်ဆက်တိုင်းခံနေမယ်ဆိုတာလည်းမဖြစ်တင်ဘူးလေအဲ့လိုမျိုးကျမကတော့ယုံထွက်စေချင်တယ်ဘလို့နီးနေပဲဖြစ်ဖြစ်သူ့ပဲအားကိုးနေရတယ်ဆိုရင်တော့နောက်ထပ်ယုံထွက်ပြီးတော့ကို့ဘဝကိုရှောက်စေချင်တယ်အဲ့လိုမျိုးဖူးစာဘက်နဲ့ပတ်သက်ပြီးတော့အမအကြံဉာဏ်ပေးချင်တာမျိုးပါရှိလားမသိဘူးအဲဖူးစာဘက်နဲ့ပတ်သက်ပြီးအကြံဉာဏ်ပေးချင်တာတော့ထူထူထူတော့မရှိပါဘူးကောင်းပါတယ်ဖူးစာဘက်ရဲ့အစီအစဉ်တွေအကုန်လုံးကိုလိုက်ကြည့်တယ်လေဟုတ်ကဲ့ပါဗျဟုတ်အဲနောက်ဆုံးအနေနဲ့ပေါ့နော်ဒီအမ relationship နဲ့ပတ်သက်ပြီးတော့ဘာများပြောချင်သေးလဲမသိဘူးနောက်ဆုံးပြောချင်တဲ့စကားတကယ်လို့ကိုယ့်ရဲ့လက်ရှိ relationship ကတော့ဆက်ဖြစ်နေတယ်အဲ့ဒီတယောက်က narcissist ဆိုလို့ရှင်လုံးဝကိုယုံထွက်ပါလို့ပဲပြောချင်တယ်ကျွန်တော်တို့အဲ့ဒီဥစ္စာကိုလက်မခံဘူးဟုတ်ကဲ့ပါဗျကျေးဇူးများကြီးတင်ပါတယ်ဟုတ်လူဖြစ်ကြပြီလားဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ဒီကုစားဗန်နဲ့မြန်မာ platform media လို့ပူးပေါင်းတင်ဆက်တဲ့ RS Talk Show အစီအစဉ်မှာပါဝင်ခြင်းတဲ့လူเนาะ member ပဲဖြစ်ဖြစ်နားမှာပါပဲဖြစ်ဖြစ်ပေါ့เนาะ patient messenger ကိုဆက်သွယ်ပြီးတော့ပါဝင်လို့ရပါတယ်ကျေးဇူးပါ